ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်၄ရက်၅လ62ခု၂နှစ်၌ဟောကြားဆုံးမတော်မူသောအမှောင်၅စင်းအလင်း၅ချက်အမှတ်၁တရားတော်တသံရာလုံးမှာဘယ်နဲ့ကြေပြိကရာနေခဲ့ကြသရုံးတို့မဲလို့ရှိရင်အလင်းကိုမရခဲ့ဘူးလို့ဘုရားရှင်ကုရမေကြီးကဟောတယ်နော်အလင်းကိုမရခဲ့ဘူးလို့မှတ်လိုက်တယ်အလင်းလာရမလဲတဲ့ဓမ္မကဒီလင်းရတဲ့အရေးအပေါင်းကများနေတော့မောင်လေးဖုံးတယ်ကများနေတော့အလင်းရကိုရေးဟာမောင်နိုင်တော့ကြောက်ဝေးကြောက်ဝေးပါဘူး။ဒါပြန်ရာဓမ္မကနောက်ဆုံးကပြည့်ရလို့ဘယ်လိုနေခဲ့ခိုင်ခဲ့ကြရပါလိမ့်မလဲလို့မျိုးဖို့လိုလာ။မျိုးဖို့လိုလာတော့ဟောတန်ခပစ္စယဇာလမောင်ထဲမှာပစ္စယလိုက်။သာသောနေခိုင်အိမ်ကောင်းကြီးနဲ့နေရာလဲမောင်ထဲမှာပဲအဝိဇ္ဇာဘုံလုံးပစ္စယကိုစားနေကြ။ဒီရက်ခါကြလို့ရှင်လေဒီဥစ္စာတွေကကိုမထွက်နိုင်ပဲနဲ့သူစီမံကလေးပဲခံရတယ်မထွက်နိုင်ဘူးထွက်နိုင်ပါလားဒါပြန်ရဟမတော့ဒီဘဝရဲ့ရောက်လာတဲ့ဥစ္စာလည်းရောက်လာတာပဲမှန်ပါဘူးလောကံစားတော့နေတဲ့ခါမှာတော့ဥစ္စာမှောင်ကြီးရောက်မှာပဲလောကံစားတော့နေကြတာပဲမထွက်နိုင်ဘူးထွက်နိုင်ပါလားဒီရက်ခါကြလို့ရှင်ဥစ္စာလည်းရောက်မှာပဲအမောင်ထဲမှာပဲလောင်းမှုလို့ရတယ်ဆိုလို့ရှင်လည်းလွယ်ပါဩဒါဖြင့်ဉာဏ်ဓမ္မတို့မောင်ရံကိုမောင်ရင်းတွေမောင်ရဲသေးကြီးလာခဲ့ရတော့ကြောင့်ဘုရားတစ်ခုတစ်ခုကြီးကိုစောင်းမှာဘုရားသစ္စာကြီးဖြစ်ပျက်စပြီးမြင်တဲ့အချိန်ခန္ဓာကိုယ်ကရောင်ရှင်းလင်းနေဖြစ်တာဖြစ်နေအဂနိကဓမ္မတို့ရောင်လင်းတော့အဲ့တော့အဝိဇ္ဇာကြောင့်လဲဖြစ်တဲ့ဒီဉာဏ်လို့ညာယံတွေလင်းတာသဘောကျကြပါလားဘယ်နည်းချံသေးတော့အောက်လည်းထောက်သွားလိုက်တာအဝိဇ္ဇရောက်ပစ္စမအပေါ်မှာလည်းပြတ်သွားလိုက်ကြရတရားဓမ္မတို့ဖြစ်ပျက်ကိုမြင်လို့ဩဘာသဆိုတဲ့အယောင်လေးကိုပြတ်သွားလိုက်တဲ့ဖြစ်ခြင်းအပြင်အဲ့ဒီကဓမ္မကြီးတရားမို့ဩဘုရားပွင့်ဖို့ဘုရားလူပြေမှာပြန်ဘုရားပွင့်လို့ရစနေဖို့ဆိုတာဒီအလန့်ခိုးလိုက်ရတဲ့လူရှိသေးတယ်နော်ဒီဘုန်းကြီးတဲ့ကောဘုန်းကြီးကဓမ္မတွေသိစေကိုပြောရမယ်ဆိုလို့ရှိရင်ဒီလင်းကိုခါမမခိုလိုက်ရတဲ့အသေးကိုရောက်တော့ပါဒါနာပေးပြလာရင်ဒီကံကလည်းပြစ်ချမှာပဲဆိုတော့မနေ့ကပြောခဲ့တဲ့အတိုင်းကံတော့ဖြင့်ပြစ်ချမှာပဲလို့ဆိုရတယ်ကံဆိုတော့ကံကံခါရကိုဆိုတယ်ဓမ္မတွေကလည်းဆိုကြပါဒီကံငါရဲ့ဘာသာသူအမှန်လေးလိုဝိညာဉ်ကမနေ့ကပြောတယ်ကိုသမ်းတယ်မြဲအုပ်ဒါကြောင့်ဝိညာဉ်ပြည့်စရာသင်္ခါရမလာဘူးသာပါအမှောင်မြဲမအုပ်ဘူးလားဟုတ်ပါဘူးအမှောင်မြဲအုပ်ပြီးဒီကံနေကဒီကံနေဒီဝိညာဉ်ပြည့်စရာသင်္ခါရဆိုတော့ကံဆိုတာဝိညာဉ်ရဲ့ဖြစ်တဲ့ကံလို့ဆိုတာပဲမောင်နေရဲ့မှန်ပါဘောကြကြရပါဘူးဒါဖြင့်ဒီဝိညာဉ်လက်ချက်ကျင်းပါလေကျင်းပါကံပေါ်မှာအမှောင်ဝိဇ္ဇာအုပ်ချုပ်နေတော့တယ်ဆိုတော့ရှင်းပါရှင်းပါတောင်းပြီဒါဖြင့်ဒီလိုရှင်းပြီဒီကရနေတော့ဒီကံကမှအပေါင်းမလွတ်လို့ရှင်းရင်ဒီကံကလွတ်လိုက်တဲ့စိတ်တို့ခန္ဓာ၅ပါးဆိုတော့သင်္ခါရစိတ်ရာဝိညာဏဆိုတော့ပြိတိခန္ဓာ၅ပါးရှိရတရားဓမ္မကိုဒီနည်းနဲ့ပါဒီပေါင်းလေးအောက်မှာဖြင့်ပေါင်းလေးအောက်ပါတော့နေဖို့ရှိတာပဲကိုစောမောင်ပြောက်ဖို့ပြောပါမြင်လေပြောပါဒါကြောင့်ရာဓမ္မကဒီကံနာကအမှန်မိနေတယ်လို့မဆိုနိုင်ဘူးပြောပါဒါကြောင့်ယဝိဇ္ဇာကြောင့်သူတရားမှုကိုသင်္ခါရဆိုတဲ့စေတနာကံတွေကိုလုပ်ကြရတယ်လုပ်လို့ရှိရင်ပြင်ကံနာကကြီးကပေါ်လာပေါ်ကြလို့ပေါ်ရတာလားလို့မေးတဲ့အခါကံသင်္ခါရပြုလိုက်လို့မဆိုနိုင်ဘူးပြောပါဒီကံငါရကပြုပြင်တယ်လို့ပြောရတာလားဝိညာဉ်မှောင်ကြီးဟူသောအယုတ်တမတရားကြီးဩဇာတင်လို့ရတာလားယုတ်တ
ယုတ်ကမာတရားကြီးဩဇာတန်လောက်ရတယ်ဆိုတာဗုဒ္ဓဘာသာကြီးရှင်းတယ်ရှင်းပါဒါဖြင့်ဩဒီခန္ဓာအမှောင်အောင်ဝေးတာဘယ်နဲ့ဆိုကြပါ့မာအောင်ဝေးတယ်ကြက်ကြက်ရှင်းကြပါဗုဒ္ဓဘာသာတို့ဗုဒ္ဓဘာသာတို့ဒီခန္ဓာ၅ပါးဒီနေ့အမိုင်းငါးခင်းနဲ့လင်းငါးချက်ကိုဟောမလို့ဒီဥစ္စာသုတ်တန်ကြီးကပါဠိတော်ကိုထုတ်တာလေလို့မှတ်ပါအောင်နေကြည်သာဒီခန္ဓာ၅ပါးဓမ္မတရားဒီဘုရားခန္ဓာ၅ပါးနော်ဓမ္မတို့ဒုက္ခခန္ဓာ၅ပါးဒီဘုရားနော်ရှင်းကြရှင်းပါခန္ဓာ၅ပါးဒီလိုနဲ့တော်တယ်ဒီဘောရခန္ဓာ၅ပါးဓမ္မတွေကဝေဖန်ကြည့်တဲ့အခါကျတော့ဩဒီကံပြစ်ချတယ်မခံရဘူးခံရဘူးခန္ဓာ၅ပါးတွေဒီကံကသူပြစ်ချင်တယ်လို့ငါတို့ပြစ်ချင်တယ်လို့ပြစ်မယ်ဆိုတဲ့ဟောတာဝိညာဉ်၌တရားကြီးဩဇာလိုက်ပြစ်ချရတာလားဝိညာဉ်၌တရားကြီးဩဇာပြစ်ချတာဒါဖြင့်ဘုန်းကြီးတရားဓမ္မတွေဒီခန္ဓာငါးပါးကိုစောမှဘယ်နည်းနဲ့မှပုံပြမလွတ်တော့ဘူးလွတ်ပါဘူးတရားဓမ္မတွေရင်းနေလားရင်းပါဘူးဒီခန္ဓာငါးပါးကလည်းမှန်ပြမလွတ်တော့ဘူးဆိုတာသဘောကျပါဩော်ဒါကြောင့်ဘုန်းကြီးတရားဓမ္မတွေပြောရတရားဓမ္မတို့ဒီလိုဖြင့်အမိုက်ကလည်းမွေးနေရပါပေါ်လားဆိုတော့ပေါ်ပါပါဘယ်လိုပေါ်လာကြလဲတိုက်ပါဘူးအမိုက်ကမောင်ထဲမှာလည်းမွေးလာရတယ်ဆိုတော့သာကိုစွမ်းမောင်ခင်ဗျားတို့စစ်တို့ကမသိတော့ရပြားရင်းမွေးလူလည်းမြောက်ငငယ်မွေးလာလို့ပြန်လာကိုဇာမဲဆိုဆေးဝေးမရရဆိုပြီးအစုံမပေါင်းတာရကိုပြလည်းဒီလိုပဲပို့မယ်သေးကဒီကလေးတွေဒီသူငယ်တွေဟာယခုဓရမတွေမိုက်အောင်ပါပဲရှိကြသေးတယ်ဆိုတဲ့စကားပြောကြ။ကျားဘာကြောင့်လို့တော့မေးလို့ချင်းအဝိဇ္ဇာကိုကိုယ်ဆုံးမှာ။အဝိဇ္ဇာကြောင့်ဘာဖြစ်လဲ။ခန္ဓာပါဘူး။အဲသိကျင်လို့ပြရတာကအမောင်းကြောင့်အမောင်းစီမံလို့ပြရတာ။အမောင်းစီမံလို့ပြရတာ။အမောင်းစီမံလို့ခံရတာအမောင်းစီမံတဲ့တရားရတယ်။ငါကြီးခန္ဓာငါးပါးဒုက္ခသစ္စာတရားလောက်ပါအောင်ပဲလို့ဆိုပြီးကလာလောက်ရတာလားအဝိဇ္ဇာအကျိုက်လိုက်လောက်ရတယ်ဝိညာဉ်ကြိုက်လိုက်လို့ရတာဒီကဏ္ဍ၅ပါးကြီးရတယ်ဓမ္မတော်မှောင်လေးအောင်ပါပဲငွေဖွားရတယ်လို့ဆိုတာသိပြီးချက်ချက်မှတ်ပါဘယ်လိုမှတ်ကြမှောင်လေးအောင်ပါပဲငွေဖွားနေရတယ်ဆိုတာသိချက်ချက်တောင်းပြီမနေ့ကပြရခဲ့တဲ့အားလုံးဓမ္မတွေမှတ်ပါနော်ဟောဒီတန်လေးကြီးကဆန်းနိုင်ရင်ကြက်လိုက်တယ်ဒီရောက်ဒီရောက်တယ်ဆိုတော့ကိုယ်ဆုံးမှောင်ဘယ်မှာပါလဲဆိုတော့အချို့ပါသေးတယ်ပါအနာကြီးကသွားမောင်းနေတယ်ဓမ္မတော်မောင်းကြီးသွားမောင်းနေတယ်ဆိုတော့လည်းမျက်မှောက်လိုသေးတယ်ပါအဲဒါဖြင့်ဓမ္မတော်တို့သူတို့ခန္ဓာငါးပါးရတာကဖြင့်အလင်းတွေရကြသလားအမိုက်တွေရကြသလားလို့မိုက်ခဲတာရပါဘူးနောက်တော့ပြန်ကြည့်ခင်ဗျားတို့သံဃာရှင်ကိုသုံးမနောက်ပြန်ကြည့်လိုက်နောက်ပြန်ကြည့်လိုက်ရင်ဘာလဲဓမ္မတော်မိုက်ခဲတာမိုက်ကနေဒီကာလတည်တော်လို့ရတဲ့အဓိပ္ပာယ်ရှင်းလို့လင်းလို့နေတော့တယ်ဆိုတော့မြင်မှုဆိုသေးတာအဲ့ဒါအခုဆရာကောင်းကြီးကဒါကိုဓမ္မတွေရေးကြည့်လို့ရှိလို့ပြောမှလို့လေလို့မေးလို့ရှင်းရှင်းဒီကာကောင်းကြီးကပြန်အလင်းပေးခါဧကမှာပဲဘုရားမှာအလင်းပေးမှာကိုခင်ဗျားတို့ကဒီငန်းကိုကိုယ်လည်းကိုယ်လည်းမယူတော့ပါဘူးဆိုလို့ရှင်းရှင်းဒီအမောင်ကလေးကမွေအမောင်ကလေးကလုတ်ကင်စားတော့ပြီဒီကလာအမောင်ကလေးပဲအလောင်းညှို့ရလို့မယ်ဆိုတာဖြင့်ဧကကာလမှာသံလျာမရှိဘဲနဲ့အများတို့တို့နေဖို့ပဲရှိဒီကအရင်ကတော့ပြင်သေးချာပေးမှာပဲသေးတာကရမတွေလည်းလိုက်ရင်လိုက်မလိုက်လို့ရှိရင်ဖြင့်မွေးရတဲ့သုံးမှာလေအမိုက်တဲ့မွေးနေတော့သေတော့ဓမ္မတို့ကဘုန်းကြီးကပြောချင်လို့ပြောရတယ်ဒီပြင်မဟုတ်ပါဘူးသုတ္တန်ကြီးကပါဠိတော်မှာသေချာလာတော့ကြောင့်ကိုယ်စမ်းမပြောရနော်ဇာတိဇာတိမရဏသံဃာရာဘုန်းကြီးကကုမကုနာအိစ္ဆာဘာဝဉ္ဇဘာဝအဝိဇ္ဇာယေဝသာဂရီသိသိချင်ချင်ဟောတယ်သေချာဟောတယ်ဓမ္မမင်းတို့ကမွေးရတယ်ဒီပြောတာပဲသူကပြောတော့နေရာကမအောင်ပါပါပဲကွာသေးတာကမအောင်ပါပဲကွာဒါအဝိဇ္ဇာကြီးစမ်းနေတဲ့ဒီပြီးမှလည်းစမ်းပါဓမ္မတော့တန်းကုန်ပြီဆရာဟောတာနော်မှန်ပါ
အခုဘုန်းကြီးတွေကတော့ဒကာဓမ္မတွေကရွက်ဆောင်နေပါတော့လို့မေးလို့ရှင်ရှင်ဂိုင်းတို့ပုဂ္ဂိုလ်အမဒီအလဲကောင်မပေးတော့ပါဘူးဆိုလို့ရှင်ဘေကကလာမှာသူတို့ဒီကားလို့ဆိုလို့ရှင်ဖြင့်အလဲဆိုတာမျိုးကိုကြားမှုတဲ့အချိန်မျိုးအလဲမြင်မှုတဲ့အချိန်မျိုးအလဲရောက်လို့ခလုတ်ကလေးတွေရှင်းရသွားနိုင်တဲ့ညာမျိုးကိုဆုံးမဘယ်တော့မှမရဘူးရပါဘူးဒါကြောင့်တရားကိုရှင်းနေတယ်လို့ဘုန်းကြီးတို့ဒကာဓမ္မတွေကမောင်းနေပါနဲ့အခုပရိစ္ဆေကတို့ကစပြတဲ့ကလေးကရှင်းနေပါဘူးမှန်ပါဘူးသဘောပါကြဒီကရဏတော်ကြီးကဘုရားကမိုးဖွားဆက်လာပါလေဘုရားမှာဩကသူစီကားလို့ပြင်ဆက်လာအဘိဓမ္မာဩမှာလည်းရောက်နေတဲ့တွင်ဒီကရဏတော်ဝိဇ္ဇာဆိုတာကဒုက္ခသစ္စာမသိတာလို့ဆိုတော့ဒုက္ခသစ္စာလို့ဆိုလိုက်တာသူဝဲဆိုတာသိကြတော့သဘောကျဒီကရဏတော်ကြီးကဘာတရားပါလဲအဲဒုက္ခသစ္စာတရားကြီးဆိုတာသိကြလိုက်တာဒါဖြင့်ဒုက္ခသစ္စာရတဲ့ပုဂ္ဂိုလ်ဖူသွေးတစ်ဖြစ်ချက်မှာမောင်အောင်မှာမွေးလို့တာရတယ်မှန်ပါဘူးသဘောပါကြပါပါဒုက္ခသစ္စာခန္ဓာကြီးရတဲ့ဓမ္မတွေကပြန်ဘယ်အောင်မှာမွေးလို့ပါလဲမှန်ပါဘူးဒိုင်းဒီတစ်ခါဖြင့်ဒုက္ခသစ္စာကိုဒုက္ခသစ္စာသိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လို့ရှင်းရင်လင်းဖို့မှန်ပါဘူးမသိသေးရဲ့မနှင်းနဲ့လို့ရှင်ဘယ်တော့မှသူဒီအလင်းထဲမှာကျုံတယ်ထုံတယ်ကံကောင်းနေချင်းအစရှိပြီနဲ့ဘယ်ကကာလမှာရှင်းမမှုကိုမယူကြပါဘူးသဘောပါအာဒီလိုအခုသေသေးချာချာစကားကိုရှင်းရှင်းလင်းလင်းဆရာဘုန်းကြီးကသရဏမေတ္တာရှင်းတာပြီးပြောဆိုသုံးမနေတဲ့ခိုက်တာမှာခင်ဗျားတို့ဒီလင်းကိုမရအရယူပါဘုရားမမရရယူပါဒီကမယူလို့ရှိရင်လည်းဘုရားမမရတော့မရနောက်ကလည်းမရခဲ့တာသိကြတယ်ဒီကမယူရင်မရတော့ဘူးဆိုရင်ဩရာဓမ္မတို့ဖြစ်တို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ဘာဖြစ်မလဲလို့မေးလို့ရှိရင်ဟောဒီမိဒိနာမှာညံ့နေကြတာဘုရားမလိပ်ကြရည်ရဆက်ကြကြရနော်ဘာလို့ပြောလာတာလဲမေးလို့ရှင်နေလို့ကြရင်ဇာတိတွေကသူတို့ပဲချက်သားကြ။ဟောဒီဒီကားလို့ဆိုလို့ရှင်ဖြင့်မသိရအောင်ထဲမှာပဲမွေးလို့အစာအသေးကန်ဖြစ်တယ်ဆိုတာလည်းမသိတော့မသိကြလို့သေးရမသိကြလို့ခွက်လာ။ရှင်းတန်းကလည်းသိက္ခာပြက်လာတာမသိလို့ပြက်တယ်။ရှင်းတန်းကလည်းဒီသိက္ခာနဲ့ကြာဘာလဲဆရာတော်ကနဲ့တကမသိလို့ကျွမ်းလိုက်ဆက်လာတာလေဒီသေးလေးနဲ့ဆိုတာသူသိရတယ်ဒါနဲ့မသိလို့ဆက်လာတယ်နောက်ကြတော့ဒီကနိုင်ငံသားတွေကဇာတိတွေဘာတွေကစသွားတော့လေအစခံရတဲ့အခြေအနေမျိုးသူတို့ရောက်သွားတယ်မသိသေးသေးလေဟုတ်ပါဘူးသဘောပြဒါဖြင့်သူတို့တောင်ဝဲနေခြင်းခါတုန်းကလည်းဒီတော့နေခြင်းခါတုန်းကလည်းမသိမှောင်နေပါရင်မထွက်လာတဲ့ခန္ဓာကြီးအတိတ်အန္တရာယ်ဖြစ်နေတယ်လို့သိရတယ်။မသိရင်ပေါင်သေးပဲ။နောက်အတိတ်အန္တရာယ်ဖြစ်သွားတော့ဘောတဲ့။ဒကာဓမ္မတို့သိလို့လားမသိလို့လားစောင့်ကြည့်တဲ့ရှိတယ်စောင့်နေရှိတယ်ပြေးချင်ကြရတာ။စောင့်နေရှိကစောင့်ရလို့ရှိရင်ဥပ္ပံကမသိတာပြေးချင်။မှန်ပါဗျာ။ဒါဖြင့်အဲ့ဒီလိပ္ပယဆိုတဲ့ဒိဋ္ဌံလေးကတောင်ပေါ်ထဲမှာလည်းမသိပြင်ထွက်လာလည်းမသိအသေးကအသေးသာရေကိညာတို့ကသာလိုက်တဲ့အခါမသိကြလို့သိသွားရတော့နောက်တစ်ပါးပြန်ဖြစ်တယ်ဗျာမျိုးလာဘူးမှန်ပါမသိမွေးမသိနေမသိသေးရိပ်မိကြဘယ်လိုပါလဲမွေးမသိမသိပါဘူးတိုင်းဓမ္မတွေကတရားကိုတောင်းရခဲ့ရအောင်လို့ပြောနေတယ်လို့ဒီလိုလည်းမယူလိုက်ကြပါနဲ့တရားတော်လုံးကဒီလိုမယူပါနဲ့ဖြစ်စဉ်ဒီတိုင်းဖြစ်နေလို့ဆိုတာမှန်လားဘယ်လိုမှကြည့်ပြန်ဒီတိုင်းဖြစ်နေလို့ဒီလိုပြောရပါတယ်ဒီလိုဟောရပါတယ်ဆိုတာခင်ဗျားတို့ရောပိကရမေးကြတာသားနဲ့သမီးနဲ့ကျွေးနေမျိုးနဲ့တွင်းနဲ့ကျင်းနဲ့ယောက်ျားလေးဘာလို့ကံကောင်းကြောင်းတဲ့လို့ရကြဘာပဲရရဒိဋ္ဌာဖြင့်ဒကာဓမ္မတို့ဘိုးတော်ကလည်းပေါင်သေးပဲဒီလိုမျိုးနဲ့ရှားတော့နေကြပြန်နဲ့ကိုယ်ဆုံးမပဲလေရတော့နောက်တဘိုးနဲ့ပြေပြန်တော့ဘုရားနောက်တစ်ခါကြတော့တဏှာမိုးမှန်နောက်တစ်ခါကလည်းမြေမှာပါလေနောက်တစ်ခါကလည်းသိပါပါလေမှန်တယ်ပဲတရားပါလေဆိုတော့ဩသတ္တရားတွေက
က်ကြရမှာအဖို့ကလေးမှမနေနိုင်ရပါလားဆိုတာသိကြကြ။မှန်ပါဘူး။ဒါဖြင့်ဒီကမိရင်မိကြပါတော့မမိလို့ရှင်းရင်ဒီတဲ့ကိုကျွန်းနဲ့တော့ရှာမတွေ့တော့ဘူးဆိုတာခေါင်းကလေးပြားလေးပုံကရံပြရတယ်ဖြင့်မောင်နိုင်လို့သိတော့ပါဘူး။မှန်ပါဘူး။ဒါကတကယ်ကိုသိစေခြင်းလုံးကိုဘယ်တော့ပြောနေရဲဆိုတဲ့အိဘယ်တော့ရှင်းပါဗလားရှင်းပါဘူးအလွန်ရေးကြီးလို့အလွန်ပြောနေရဲဆိုတော့မှတ်ကြသမားခင်များတို့အသိမျိုးနဲ့ခင်များတို့အနေမျိုးခင်များတို့အသိမျိုးခင်များတို့အသိမျိုးသူများပြောတာကယုံကုန်မျိုးနဲ့ဘုရားဟောတာနဲ့ဆရာဘုန်းကြီးပြောတာသာယုံပြီးတော့ခင်များတို့ဒီမျိုးတော့မဟုတ်ဘူးလူသားလူလေးမြောက်လိုက်ကြတန်ကုန်ကြတယ်ဒီလိုမှသူရကြရမို့လားလည်းဘာဖြစ်လဲမကောင်းပါဘူးဘယ်ကောင်းအောင်တော့ဝိညာဉ်အရိယတတရားကြောင့်သင်္ခါရပေါ်တင်္ခါရကြောင့်ရုပ်ပြခန္ဓာငါးပါးလေးပေါ်လာပေါင်းနေမှာလားဘယ်ထဲမှာလဲပေါင်းနေမှာဝိညာဉ်ကြီးအုတ်ချုပ်ရေးကင်းမှာလားကင်းပါဘူးမကင်းလို့ချင်းဒီကလေးလေးခင်ဗျားတို့ကခင်ဗျားတို့ရွာသားချင်းမမျိုးရချင်းမနေညာရသာဝိရဏလေးသူရကောင်းနေမွေးလာတဲ့သင်ညာတော့လေကိုစောင်းမအောင်မသိလို့ပြောညာတာသူပြည့်စင်ကတော့ဘယ်နဲ့ဖြစ်နေမောင်မေရသူပြည့်ရင်ကတော့မောင်မေပါပဲဆိုတာဒီကဒကာဓမ္မကြီးမြတ်မုံများလူသေးပါမောင်နဲ့မောင်နဲ့သူကျူးပြီးကြည့်ဘာသစ္စာကြီးရဒုက္ခသစ္စာရတာကတကယ်တမ်းသိလိုက်တဲ့တွေ့ဟောမောင်မေစီမံလိုက်လို့မောင်းမှာပဲအဲခန္ဓာလေးရောက်လာတယ်ဆိုလို့ရှိရင်ဒီသံဃာတွေကမြတ်မုံလူသေးပါအဲ့ဒါဒီအထက်မြန်နဲ့တွေးပါဆိုတာပြောလိုက်နော်ရွာစကားကြီးကစကားနဲ့တရားကြီးကညောင်းနေတဲ့သဘောနဲ့ဟာကခင်ဗျားတို့တန်လျက်ကြီးနဲ့မဆိုင်ဘူးဝန်တာရကျန်းကျန်းမှာတွေ့ရတယ်ဝန်တာရကကျန်းမှာပါရှိတဲ့မြစ်တာပို့လို့ပို့တယ်ခင်ဗျားပြည့်လို့ဒီမှာတွေ့ရတော့ဝန်တာရကဥထာရကရကပို့တယ်ကိုစောမဒါရီပဲနဲ့ဆိုသူမြစ်တာပို့လို့ဒီဥပဒေစာကလွတ်တာလားမလွတ်ပါဘူးရှင်းမလားသူပြောကောင်းတာနဲ့ကိုယ်မဝမ်းမြောက်လို့ကဒုက္ခသစ္စာလွတ်တယ်လားလွတ်ပါဘူးလက်အပေါ်ရေမလို့ပါနဲ့အဲ့ဒီအပေါ်ရေရွာစကားရစကားတွေမျိုးသုံးကျင်ခင်ဗျားတို့ဒီပြင်ညာသုံးပါရုပ်သာတော့ဖြင့်ခန္ဓာရရမဟုတ်ဘူးဆိုတဲ့သလုံးကတော့အမြဲတမ်းဘယ်နဲ့ခန္ဓာရမဟုတ်ဘူးဆိုတာကိုဆိုတော့အမြဲတမ်းကတော့ခန္ဓာဘာသစ္စာတဲ့တော့လွတ်ပါဘူးဒုက္ခသစ္စာဆိုတဲ့ကဘယ်တော့ဒုက္ခနဲ့ပေါက်ပါလို့ပြန်ပေါက်ပါပါဘုရားဘယ်တော့အညံ့ပေါက်ပေါက်ပါပါဘုမှုဘယ်တော့ပေါက်မပေါက်လို့ခင်ဗျားကသဘင်ကိုရှုကုန်ပြီဗျဒုက္ခကဒုက္ခရဲ့ဆက်ဆိုရဲချမ်းသာတယ်အနှက်ကလေးများပေါက်လာကြလားကိုစက်မော်ရပေါက်ပါညလုံးလေးကသဘင်နဲ့တော့ကောင်းကင်းများထွန်းကားလာသေးလားပေါက်ပါညို့ကမပေါက်ဒုက္ခတွေဆံမဲ့ဒုက္ခနဲ့ဒုက္ခကဒုက္ခကြီးတွေနဲ့လည်းအချင်းကုန်ပါပဲဒီကံကကုန်ရရှိသေးတယ်။ကောင်းကောင်းသဘောပါလား။ဒါဖြင့်ဓရမတွေကမောင်းအောင်မွေးနော်။ဒါရင်ဒါဖြင့်ခန္ဓာငါးပါးရတဲ့ခါတော့အင်းသံဃာကျင်တဲ့စိတ်ကလေးကဓရမတွေလာကြပြီ။ဘယ်လိုလဲလူရလို့ပြန်တော့သံဃာကျင်ရ။မှန်ပါဘူး။ဟောနေပါဖြစ်ကျင်တော့ဘယ်။သံဃာကျင်ပါဘူး။ဘယ်လိုဓရမတွေဆင်းရဲဖြစ်ကျင်တယ်လို့ပါပါဘူး။ပါပါဘူး။သံဃာကျင်တာဝေဒနာ။သံဃာကျင်တာဘာလဲ။ဝေဒနာ။အဲချမ်းသာကြံလို့ရှိရင်ဝေဒနာချမ်းသာကြံတာဒီကားလို့ရှိရင်ဝေဒနာခံစားကြံတာပဲခုဆုံးမှာမှန်ပါဘူးသူကကိုယ်ကိုချမ်းသာစိတ်ချမ်းသာအင်းတော်သဘောကြတယ်သူပြီးချမ်းသာကြံတာကဘာပါလဲချမ်းသာကြံတော့သူရှားလာတယ်ရှားလာတာဘာပါလဲတဏှာချမ်းသာကြံတာအဲရှားတာကဘူးသူများတယ်ညာသေးတာမရရရှားမှဆိုတော့သူရတာလားဗျဒီလိုတရားလို့ကောင်းတာရမလို့ကောင်းတာရပါဘူး။ဘုဒ္ဓလက်ချက်ကြောင့်ရဲခြင်းနဲ့လုပ်ပါလေ။မောင်ထဲမှာလုပ်စားအလုံးလုပ်စားနေဒီကရမ။မောင်ထဲမှာလုပ်လို့စားနေတယ်ပေါ်ကြလား။ပေါ်ပါဘူး။ဘယ်တော့မှဘယ်ထဲမှမရဘူး။အင်းယခုဘာလဲဘယ်လိုလုပ်လို့စားနေကြ။ဝိဇ္ဇာချေလေတယ်လို့မောင်နိုင်။တခါလေဝေဒနာခံစားကြနေတယ်ဝိဇ္ဇာပဲ။သဘောကျ။အင်းကနာပေါ်လာတယ်အဲဥပါရံပေါ်လာတယ်။ကိုမသိလို့လောက်တာလေ၊ကိုပြည့်ကိုစမောအဝိဇ္ဇာခံချက်ပေါ်လာ။ပေါ်နေဦးလားကွာ။မသိလို့လောက်တာကိုပြည့်ပဲလို့ဆက်ရ။ရှင်းရ။ဩဘုန်းကြီးဃာရမတွေဘယ်လိုများလောက်စားနေကြပါလိမ့်မလို့လို့မေးလို့ရှင်ကိုစမောခုနကလိပ်ကြလေးပြန်ထွက်လာတာ။
ဟာလို့ကအသေးကွက်ဘာလို့ရှင်တော့ပါလဲဘယ်လိုလဲထွက်လာတာဓမ္မတွေနတ်ပြည့်ရောက်နေမှာလဲထွက်လာတာဒါသေးကွက်လာတာဒီမှာလဲခင်ဗျားတို့ကြည်သာမှောင်နေမွေးလို့ဟူလုတ်သားလာတဲ့ကဘာဘာလို့လာတာလဲဆိုတော့နောက်ပြည့်ကိုအသေးကွက်လာဘယ်ဆုံးမနောက်ပြည့်ရောက်မှာဒါလေးကလာရင်သနာဥပါဒကံလာတော့မယ်ကံလာလို့ရှင်ဇာတိကမရဏနောက်ကလာမလားမလားဟုတ်ပြီအသေးကံသွတ်တော်မှာဟုတ်ကြလားဟုတ်ပါဘူးပေါ်ကြလားဩဃာရမတွေလှုပ်သားနေတာဘုန်းကြီးကမကြည်ညိုမလေးစားလို့ဒီလိုမဟုတ်ပါမှောင်ရမှာလှုပ်နေတယ်ဆိုတာပေါ်ပြောသဘောကျကြဘယ်ထဲမှာလှုပ်လို့ဘုရားကအဝိဇ္ဇာလောက်ကလှုပ်ကြလားဟုတ်ပါဘူးဝေဒနာကံစားကျင်တာသင်္ခါရကြည့်ပါဝေဒနာခံစားကျင်တယ်ဆိုတာကစာလို့သုံးတာပါတရားဓမ္မတွေချမ်းသာကျင်တာကိုဆိုတာပါမှန်ပါသဘောကျလားချမ်းသာကျင်တယ်ဆိုတော့ဝေဒနာတွေကပေါ်ဘူးလားပေါ်ပါဘူးအင်းဒါဝေဒနာဆိုတော့ချမ်းသာတယ်လို့ဒါကြဲယူပိဒကကသာတော့တာပဲတဲ့ဒီဝေဒနာဟာတရားဓမ္မတော့ဥပိ္ပိနာမလက္ခဏာဒုက္ခသက်သာဒီဝေဒနာဖြစ်တဲ့ဘက်ကိုသုံးမှန်ပါချမ်းသာတယ်ဆင်းရဲတာဒုက္ခပဲအဝိဇ္ဇာတန်ကျက်ကြောင့်ဒဂရမတွေကဒီလိုမှလူဘဝနဲ့နည်းနည်းလေးမှတောင်းရောက်ခင်းရောက်ခင်းကမရတောင်းသိင်းလေးမှမမြတ်လို့ရှိရင်ဘယ်ချမ်းသာရှိတော့ဒီချမ်းသာလေးကမရကိုကျိုးနဲ့ရောက်ဖို့ဆိုပြီးဒီချမ်းသာလေးအရချာတာမှန်ပါမချဘူးလားဒီချမ်းသာကချမ်းသာတယ်ဆိုတော့ဒုက္ခတက်တာဒုက္ခမှန်ပါဘာတက်တာဒုက္ခတက်တာဒဂရမတွေအရချာမချာသာသနာဥပါဒါနဲ့မရှားဘူးလားရှားပါဘူးအဲရှားတာတော့လိုက်တော့သူဒီသိစ္စာသိလို့ရှားရလားမသိလို့ရှားမသိလို့ရှားရင်ဒီဝိဇ္ဇာစံကြီးဒီရောက်မရောက်ရှားပါဘူးဘယ်တော့မှအဝိဇ္ဇာစံကြီးရဲ့ဒီဝေဒနာရှင်မာရကောင်းမှုလာမလားရှားပါဘူးသနာရှင်မာရောရှားပါဘူးအဲဥပါဒါရှင်မာရောရှားပါဘူးဒါဒကာမကြီးအော်မှောင်နေမွေးပြီးကြတာမှောင်နေလို့စံနေပြန်ပြီဒဂရမတွေဘယ်လိုဆိုကြမောင်နေတဲ့လုပ်စားနေပြန်တယ်ဆိုတော့သိကြပါလားသိပါပါတို့တို့ဖြင့်ရှားတော့ရှားတော့ပါပဲလူကိုတမ်းဖို့ပြေဖို့ကမ်းဖို့ဆိုပြီးအဲ့ဒါကဖုံးတာကဆိုတော့မှန်ပါသင်္ကိတရတာကမသိလို့လုပ်နေတဲ့ဒနာဖြစ်ရင်ဘာလဲလုပ်နေနေဥပါဒနာလေးဥပါဒနာကံလာရင်းမယ်ကံလာရင်ဟုတ်ပဲဇာတိဇရာမရဏဆိုဒုက္ခဒိဋ္ဌာကြီးကြီးကျယ်နေပါမယ်ပါလာမယ်ဆိုတာမသိကြဘူးလားညာဒါတော့တရားနဲ့ပုံလို့ရပါလားမရပါဘူးခန္ဓာဖြစ်ပြန်ဟုတ်လားမှန်ပါတရားနဲ့ပုံလို့ဒီပက္ခဒဂါရီရပါလားမရပါဘူးအဲဒါကြောင့်တရားနဲ့ပုံလို့မရတော့ခင်ဗျားတို့အခုလောက်ကြိမ်စားနေကြတရားဓမ္မတွေဆရာရင်းဖို့မညာမသာအမှန်ကိုပြောရတဲ့အခါကျတော့အင်းအဝိဇ္ဇာကြီးအရေးအောက်ပါလုတ်စားနေတာဆိုတော့ဘယ်နဲ့ဆိုကြဝိဇ္ဇာဒါကမောင်ကြီးထဲမှာလှုပ်လှုပ်ရှားနေတာ။မောင်ထဲမှာလှုပ်လှုပ်ရှားနေတယ်။မောင်ထဲမှာနေလဲဆိုလိုက်ပါတဲ့။သဘောကျ။ဘယ်လုံးကမောင်ထဲမှာလှုပ်လှုပ်။အဲအခုနေပြန်တော့။မောင်ထဲမှာပဲလှုပ်ရင်ရှားတော့နေတယ်ဆိုတော့ကျေနပ်ပါလား။ဒါအစ်စ်ကိုဟောတော့ဒကာဓမ္မတို့ဒါနသီလလေးလောက်ကိုမငဲ့နိုင်တော့ဘူး။ရှင်းမလား။ရှင်းပါဘူး။ဒါကြောင့်ဒါနသီလငဲ့ရင်လို့တော်ပါ့မလား။တော်ပါဘူး။သူကဝိညာဉ်ရောက်ကမှမกินနေပဲ။ကြံမလားမကြံသေးတော့ဓမ္မတော့အမှန်ကိုဟောနေတော့အားလုံးဒီစနေရဲတကယ်ပင်ပမ္မလာရဓမ္မတွေလေးလေးနဲ့ပြောနေတယ်ဒါအလင်းနဲ့ပေါ်ပါလိမ့်မယ်သို့တည်းအမိုက်ကအလင်းကြိုက်ပါဘူးဘုရားမအမိုက်မသိဘူးအလင်းမကြိုက်သေးဘူးဆိုတာပေါ်လာကြငါကြီးကြီးနဲ့ထောင်ပြီးတကယ်လားအော်ဓမ္မဆိုင်ကိုဆိုင်သေးချာလာတော့မှာပါလားအဝိဇ္ဇာဝိဇ္ဇာမှန်သိတယ်တမာရိရှိတော့ဝိဇ္ဇာကိုဝိဇ္ဇာပါဘာလဲ။တမာရိကမဆိုင်နေကြတဲ့ဓမ္မတွေ။အော်ငါလုံနေတဲ့ဝေဒနာအခဏံပေါ်တဲ့ဝေဒနာလေးရတယ်။ဝိဇ္ဇာအုတ်ချုပ်လို့ချမ်းသာခြင်းတဲ့သဘောလေးပဲဆိုလို့ရှိရင်ဖြင့်ဒါဒုက္ခဝိဇ္ဇာလို့ပြောလိုက်ရင်ကိုယ်စမ်းမပွားပြင်းနေရော။တမာရိပါ။ဝိဇ္ဇာအုတ်နေတယ်လို့ပြောလိုက်ကြတော့တမာရိပါ။တမာရိကဝိဇ္ဇာဝိဇ္ဇာမှန်သိတာဒီတမာရိကငါကအသိကိုမသိခဲ့ဘူး။မသိကြဘူးဒီတိုင်းခန္ဓာကြီးပေါ်လာတာမသိကြဘူးလားသိကြပါဘူးဒီခုတကလှုပ်ရှားနေတဲ့ခန္ဓာဒီလှုပ်ရှားနေရတယ်အဝိဇ္ဇာစိတ်ခိုင်းလို့လှုပ်နေတာကိုဆိုတာကိုပေါ်ကြဟုတ်ပါဘူးအဲ့ဒါအဝိဇ္ဇာဝိဇ္ဇာမှမသိဘူးလားသိရင်ပါရိတိသိပါရိတိဒါတရားဓမ္မတွေကဩဘုန်းကြီးကအခုအဖြစ်ပြောတော့ရှိသေးတယ်တို့ညံပါမရသေးဘူးလို့မဆိုနဲ့ဒီဝေနာ
ဘောဓာကိုလည်းသိလိုက်ကြံလို့ရှိရင်သမာဓိရှိတယ်သမာဓိရဲ့အဝိဇ္ဇာကြောင့်ဆံပါခြင်းနာဒုက္ခမှာဒုက္ခသစ္စာကိုဆံပါခြင်းနဲ့ဆိုတဲ့ကိုကဒုက္ခသစ္စာကိုဆံပါခြင်းနေတဲ့ကိုကမောင်နိုင်တာဝိဇ္ဇာရဲ့လက်ချက်ပေါ်လာဦးလားဟောတို့ဆရာဘုန်းကြီးလိုက်တော့ဆံပါခြင်းနာလေးကလည်းဝိဇ္ဇာရဲ့လက်ချက်ပါလားဆက်ဆံပါခြင်းမှာပုံပဲမှန်ပါဘယ်နဲ့ဆိုကြဆံပါခြင်းသစ္စာမဟုတ်လားဓမ္မကသစ္စာပြေဒုက္ခမဟုတ်လားမှန်ပါဘောဓိကံကမဟုတ်သေးဘူးလားဘောဓိကံကဖြင့်အတ္တိဒိနာပြင်စုပါရဏေကံကဒုက္ခသစ္စာဆိုတော့သိကြောင်းလို့လားသိကြောင်းပေါ်ပါလားဒါဖြင့်ဆောင်းတဲ့ဉာဏ်ရဲ့စိတ်ကလေးကဘုရုကြောင့်ပေါ်တာသစ္စာကြောင့်သုတ္တိပဲသိနိုင်မလားသိနိုင်ပါဆောင်းတဲ့ဉာဏ်ကိုများလို့ရှားမဘောဆိုတော့ဒီတဏှာလေးကပေါ်မလားပေါ်ပါဘူးဘုရုကြောင့်ဝိဇ္ဇာကြီးစိုင်းရက်တည်းလုံးဝကျင့်ပါရဲ့။တကယ်တော့သူရှားတဲ့ဆုံးကတွန်းနာနာရှားလို့မရဘူး။ဆိုးဆိုးလန်းလန်းဒီအလုပ်ကိုအားကျအင်းသိအားလိုက်လုပ်ရတယ်ဆိုတော့ဝိဇ္ဇာကပါဥပဒံပါလာတယ်။မပါသေးဘူးလား။ဆိုးဆိုးလို့ပါရတယ်ကဘူးစိုင်းရက်တည်းသူပြ။ဝိဇ္ဇာကဝိဇ္ဇာကခေါင်းကဆမ်းနိုင်တဲ့တက်တယ်တက်လာတာဆိုတော့မဟုတ်ဘူး။မတက်သေးဘူးလားအဝိဇ္ဇာနဲ့ကတော့ခန္ဓာကနေစတဲ့ဝေဒနာဝေဒနာနဲ့တဏှာတဏှာနဲ့ဥပါဒါသူတက်လာမတက်လာဘူးတက်လာကဲဒီကတက်လာတဲ့အခါကျတော့အော်စိတ်ကျေပါလားအဝိဇ္ဇာနဲ့စိတ်ကျေပါလားဆိုတာပေါ်လာမပေါ်ဘူးလားသူမဲ့တော့သွားလိုက်ရမှာတဲ့အဝိဇ္ဇာကဒကာဓမ္မကဇမဘီသွားกว่าငါလည်းမလွတ်ပါဘူးခန္ဓာနဲ့ပါကွာအဝိဇ္ဇာနဲ့လွတ်ပါမလွတ်ပါဘူးရှင်းမလားနာမလိုက်နိုင်တာဒီကားလို့ဆိုလို့ချင်းဖြင့်တဲ့မဲ့ညာညာအလင်းရသွားတဲ့သောတော်ဝိမဲ့ညာအလင်းရသွားတဲ့ပုဂ္ဂိုလ်ဇရာင်းနဲ့နာရင်းမှာရတ္တမအလင်းရသွားတဲ့ပုဂ္ဂိုလ်ကငါမလိုက်ပါလေ။ကြံတာတွေတော့ငါ့ရဲ့အရှိကိုဖမ်းမယ်။လောက်ငါဒကာဓမ္မကဩဇာဖြစ်တယ်ဆိုတော့ပေါ်လာ။ကြံတာလည်းအရှိပဲ။သူစမ်းပါ။နောက်မှောင်တဲ့တည်းကမင်းတို့သိုးကိုမသိရဘူးရှင်။ဇမဘီအမောင်ငင်းကတွန်းချထားတဲ့ဒီကုန်းပေါ်ကြ။နတ်ပြည်မောင်နဲ့တွန်းချထားရတယ်ရော။ပေါ်ကြ။အော်ဒါပြန်ဒကာရမတွေကလည်းဟောလူပြည်မနေရ။နတ်ပြည်များနေရတယ်ရှင်ဒီခြေသေးစစ်ကံတွေကလုံးမှာပဲဆိုပြီးကြတာ။မောင်ပြောင်းလိုက်ပြီ။အဲဒါတော့မကြ။အဲ့ဒါဘာဖြစ်ကြတာ။အမောင်ကပြောင်းတာဒကာရမတွေလည်းဆရာကျင်တဲ့စိတ်က။ဘယ်ပါအောင်ဆရာကောင်းနဲ့လုံးဝကိုမတွေ့ဘူး။ရှင်းကြလား။ဘာနဲ့မတွေ့ဆရာတော်ဆရာကောင်းမတွေ့သွားပါဒီမောင်ပြီးဟိုမောင်ချမ်းနေဒကာဓမ္မတို့ကလည်းဆိုကြဒီမှာပါရှိသေးတယ်ဘာမှမရှိဘူးဆိုတာသိကြကြကဲဒီရမှာပြန်ကိုကျုံပေးဘူးဆိုပြီးခင်ဗျားတို့မန်းလေးကြောင်းကြရန်ကုန်ကြောင်းကြဆရာပါဆရာတော်မိန့်တယ်တော့မောင်ချမ်းပါဒီဆရာတော်ကဓမ္မကောင်းမှမတွေ့လို့ရှိရင်အမောင်မဲနဲ့ရှားမှာပဲကိုဆုံးမဒီမှာပါဆရာတော်ခင်ဗျာဒါပြန်ဒီမှာတော့မောင်နှမနေတယ်ဟိုသွားတော့ဟိုတွေ့ရှိကျင်တဲ့စကလေးပေါ်လို့ရှိလိုက်ကြတယ်ဟိုကြရတယ်ကြိတာမအဝိဇ္ဇာပေါင်းနေရနေပြီးအုပ်ချုပ်ထားတော့အဝိဇ္ဇာမောင်ကအုပ်ချုပ်ထားတယ်ကြိတာလို့ဒီလိုလောက်ပြန်တာပဲလောက်ကြတာအဲသူဖြင့်တန်ကောင်းသွားပြီလို့ဆိုကြမှာဒီမောင်ကဟိုမောင်ပြောင်းတာပဲလို့ဆိုကြရှင်းမလားရှင်းမလားရှင်းပြီနော်ဒကာဓမ္မတို့ကိုယ်ဖြစ်ရဒါကဒီရမဉ္ဇဏ်ပေးမဲ့ဆရာသမားကဟောတော့ဒီဟာတွေကိုမဖယ်ရင်မောင်းနိုင်ဟောလို့ကိုမရမှန်ပါဆိုတော့မရမရပါအဝိဇ္ဇာဆယ်မရပါဘူးဗျာတောတက်တဲ့ဒီမှာကလည်းသူနဲ့ကြတဲ့အဝိဇ္ဇာပဲအောင်ဒါရင်မဲ့ကလည်းအနာရင်မဲ့ကလည်းရတ္တမဉ္ဇဏ်ကသူပုံမှားဘူးဗျာအဲ့တော့သူ့ကိုပြရမှာရှင်းနေတော့သူ့နယ်ဘလောက်ကျယ်တယ်ဆိုတော့လည်းသူ့ကိုသူ့တို့အရေးကြပေးတယ်ဓမ္မရဝိဇ္ဇာနဲ့ကျေပုံပေါ်လားပေါ်ပါဘူးခန္ဓာဖြစ်တာလည်းဘုရားကြောင့်ဝိဇ္ဇာကြောင့်ခန္ဓာဖြစ်လို့ချမ်းသာကြတာလည်းဝိဇ္ဇာချမ်းသာကြတာကားပြီးကြတာသနာလို့လို့ကြောင့်ဝိဇ္ဇာအစိုးရကမကျေကြတာဝိဇ္ဇာနောက်ကာယကံမရှိကံနဲ့ကြတာအမောပန်းဆောင်ပြီးကြတာဒီကနေဟိုတော့ဟိုကနေဒီသွားပြီးပြောလဲပြောအဲကိုယ်ရဲ့လို့ဆက်ချမ်းသာသွားရသွားဆိုတော့ကာယကံမရှိကံမသာဘူးလားဒါပေါ့ဘုရားရူးကြတရောက်ကြောင့်ကာယကံမရှိကံလောနိုင်ပါလေမလဲလို့မေးဖို့မလိုဘူးလားလောပါဘုမသေးပြောင်းသွားရတာလောလောဆယ်လုံးနေရတဲ့လုံးကဥပါလိမရှိဘူးလားအချိန်ကြီးလောရတာလေမှန်ပါဘုံစိမ့်ဖြင့်ဘုံစိမ့်ငယ်ဘုံကြောက်ဖြင့်ဘုံကြောက်လိုက်အချိန်ကြီးလောရတာလေကြောက်သေးလို့ကြောက်သေးလို့အချိန်ကြီးလောရတာလေဆိုတော့မဟုတ်ကာယကံကလည်းကတ်တုတ်တုတ်ဝစီကံကရောအဲ့ဒါဘယ်နဲ့ကြောင့်ဘုံ
အော်ဟောင်းထဲမှာသူစင်တယ်လို့နေရံပြီးဘယ်နဲ့ဆိုရမလို့အရင်ကရောက်ပါလားမရောက်သေးပါဘူးဒီကရမတကယ်ကမောင်ထဲမှာစင်တယ်လို့နေကဲဒါဖြင့်ဒီဘုရားကံကုန်ကြဆိုတော့မောင်နိုင်ကံရောက်ဘူးပေါ့ကံတော့ရတော့ဒီကံလေးကုန်တဲ့အခါကျတော့သူစောကံမဘုရားပြည့်စရာဆိုလိုက်တော့ဟောခန္ဓာငါးပါးကဒီကရမတပါပေါ်ပြန်ပါသစ္စာရောက်ခဲ့နေပြီဒီကရမတွေမျိုးလုံးကဒုက္ခနေရောဒုက္ခသေရောဒုက္ခနောက်ကမွေးကြတော့ဒါပဲလေကဒီဒုက္ခကြီးဆက်နေပါလိမ့်မတော့ဆိုတာကလက်သက်ပေါ်သွားဒီကရမတွေဒုက္ခကြီးဆက်နေတဲ့လက်သက်ပေါ်ပြဘယ်လိုများပေါ်ပါလိမ့်မလဲသူတခုလေးကခင်ဗျားတွေကအခုသေချာဆက်ပြရမှာမောင်းနိုင်အမွေးရဲ့ဝိဇ္ဇာကြောင့်နော်အမေလဲဝိဇ္ဇာကြောင့်အသေးလဲဝိဇ္ဇာကြောင့်အဲနောက်တော့ဖြစ်ပြန်တော့ဝိဇ္ဇာကြောင့်အမလေးဒီရှင်ရင်းလောက်မာကြီးပဲခင်ဗျားတို့သဘောကျလားသတိလောက်ကြည့်ရမလို့ဝိဇ္ဇာကြောင့်ဘယ်တော့ဝိဇ္ဇာဥဒ္ဒဘာတိမလားမှန်ပါပါရှင်းပါရှင်းပါဝိဇ္ဇာအလောင်းဝိဇ္ဇာဒီဥဒ္ဒဘာတိပေါ်လာရင်ဆိုတော့ဘဒ္ဒဘာတိမစပေါ်လာဘူးခင်ဗျားကဟောရှင်းမလားရှင်းပါဘူးဝိဇ္ဇာဥဒ္ဒဘာတိလာပါလားလာပါဘူးဘယ်တော့မှလည်းတော့လာပါလားမှန်ပါဘူးဘုရားတရားပြည့်ကြတော့အင်းငိုရင်းကလည်းအင်းအဝိဇ္ဇာပဲဖြစ်တယ်အဝိဇ္ဇာလည်းအမှန်မှွေတယ်နောက်လောကိတ်သာသနာနေပြန်တော့ဝိဇ္ဇာလည်းပါပါသေဘောဝင်လိုက်ပြန်တော့ဝိဇ္ဇာလည်းပါပါသေဘောဝင်လိုက်တော့ဝိဇ္ဇာလည်းဘောမောင်နေရသေတော့မယ်ဆိုတော့ရှင်သေတာတော့ကိစ္စမရှိပါဘူးသေမျိုးမို့သေမှာပါပဲဒီလိုဝါဒုံမယ်တွေကကျုပ်စိတ်မချဘူးဆိုတော့ဝိဇ္ဇာလောက်ပါတပည့်ရဒီလိုကြီးတွေမလို့ကမတန်းကြရအဘေးကမကန်းကြရတာပဲကျုပ်သာတော့မရှင်းနှပ်ဘူးအစရှိနေနဲ့သူလုံးချင်တာလုံးပါတယ်မတို့တော့ဝိဇ္ဇာလောက်ကမလုပ်ပါဘူးလုပ်ပါလုပ်ပါကပေါ်ကြဒါဖြင့်အလဲငါးချက်ကမှဆရာဘုန်းကြီးကရေးလေလေမပြောတော့ပါဘူးဆိုရင်ဖြင့်ဒကာဓမ္မတို့ဒီမောင်အောင်ပါပဲမွေးပြီးအမောင်အောင်ပါပဲလုတ်ကင်စားကြတော့အမောင်အောင်ပါပဲသေဘောဝင်လာတယ်။မှန်ပါဗျာ။ရှင်းရလား။မှန်ပါဗျာ။အဲ့တော့ငါသိုးသွားတော့သိုးသွားဒီတရားကိုမှမနာရတဲ့ပုဂ္ဂိုလ်ကုမှုတို့စဉ်းစားဒီတော်တော့ဘူးကွာ။ဒီရှင်နေဆိုမသိုးဘူးကွာလူတိုင်းသိပြီ။ဒီလိုပြောရင်ပြောရမလား။မှန်ပါဗျာ။သင်္ကေတောင်းကကျမ်းသာတယ်တော်တော်ကွာသူ့ရှင်နေဖြူပွားလည်းပွားရတဲ့ကြရတာအမှားတို့ရတယ်သူကျင်းနိုင်တယ်ကြာပြေးကြတော့ဟောင်းနေကိုပြောမှန်ပါဘယ်နဲ့ဆိုကြဟောင်းနေကိုပြန်လိုက်ဝေးရောက်ကြတာရောက်ပါဘူးသင်္ကေတောင်းပြရတာလည်းကိုစောင်းမအောင်အဝိဇ္ဇာလက်အောက်ပါသူအလုံးလုံးကတာအဝိဇ္ဇာအလဲရလည်းလိုက်ကြလားဟောင်းနေမှာအမှောင်တိုင်းမလိုလုပ်နေတာဟောင်းနေကိုလည်းလို့ရနေရဥစ္စာကိုလည်းဒကာရမတွေကအင်းတို့ကကံကောင်းတယ်လို့လုံးနေပါနဲ့ဟုတ်ကံကောင်းရင်လင်းရမယ်လဲခြင်းခန္ဓာရဲ့သင်္ကေတနဲ့အနိဗ္ဗာန်ကိုမြင်ရမှာမဟုတ်လားဒီလိုမြင်ပါရလားမြင်သေးတော့ဝိဇ္ဇာခိုင်းနေတဲ့အချိန်သူအာဟုမှန်တဲ့လောက်တာပဲရှိတယ်မှန်ပါဒါဖြင့်သူလောက်ကင်စားနေတာပေါင်းနေမှန်ပါရှင်းပြရအောင်ရှင်းပါဘယ်နဲ့ဆိုကြမှန်ပါမှန်လဲဆိုတာကျင်းတတ်ပါလားမှန်ပါအင်းဒီလိုနဲ့ပဲသိကံမူတမ်းပြီးကြတာသိသွားကြတယ်ခုတော့မသိပါဘူးသူကသရဏတရားနဲ့သိကံသွားတာပါပဲလို့သူညာတော့လေနောက်ခံလာရလို့ရှင်သူပြေးကမ်းကြတာတွေကတော့အဝိဇ္ဇာလောက်ကမလုပ်ဘူးမှန်ပါနောက်ခံလာရအဝိဇ္ဇာခန္ဓာနောက်ခံလာပါတဲ့ဆရာဒုက္ခပါဘာဒုက္ခလဲဆိုတော့ပြေးကမ်းမသိတဲ့လူလောက်ခါလို့ဒုက္ခပြန်ရတာပေါ့မှန်ပါမစွနိုင်ဘူးလားအဲ့ဒါကိုများတို့ကဒါတော့မသာကြလို့ရှင်ဟိုးပြေးကြပြီပြေးကြပြီဘယ်သမောခင်ဗျားသွားပေါ်ပြမပြောတော့မကောင်းပြောရတယ်တော့မရှိဘူးလားအဲ့ဒါကိုပြောပြရတာလို့မင်းမင်းပြောပါမင်းပြောပါအဲ့ဒါသူပဲလက်သေးတော့ပါလေမှန်ပါပါအဲမောင်လက်သေးတော့ပြီကလားနောက်ဖြစ်တဲ့အခါကျတော့ဘုရုဒ္ဓအမဖြစ်မှာပါလေမှန်ပါပါအမမှာပဲပြရမယ်ဆိုတော့မသေးကြဘူးလားဟုတ်လားသက်သာမြာလုံးလာခဲ့တဲ့အချိန်ကြီးရှင်းကြပါဘယ်ဘယ်ဘယ်လာခဲ့ကြပေါ်ပါဤပေါ်ပါဤကရမတို့ဒါအားလုံးလာခဲ့တဲ့ချိန်ရပြန်ဒီချိန်လေးပဲရှိသေးတယ်မှန်ပါဘူးတဲ့ကြရလားဆိုဆုံးပါအဝိဇ္ဇာဤသံရဲ့တတိကရမတို့ယနေ့ကောင်းကောင်းမြင်ပေါ်သေးဘူးလားမှန်ပါဘူးအဲသိမွန်ကြရကိုပါကြပါမှန်ပါဘူးမပါသေးပါဘူးအလင်းကိုဆောင်းတွေ့
အလဲကလည်းအရမလေးစက်ကုံဥဒ္ဓဘာတိဉာဏ်ဏဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာရောဂဥဒ္ဓဘာတိကိုဘုရားကအဲ့ဒါအလင်းနဲ့မဟုတ်ဘူးလားဟုတ်ပါဘူးဒီမဆက်ကြဘူးအမှန်ပါအဲကိုယ်နဲ့ညာဒီကစက်ကုံဥဒ္ဓဘာတိဉာဏ်စက်ခုရသွားပြီပြောတယ်ပြောပါဘူးဉာဏ်လည်းတော့ဥဒ္ဓဉာဏ်ဥဒ္ဓဘာတိဆိုဉာဏ်လည်းလာပြီလို့ပြောတယ်ပြောပါဘူးဝိဇ္ဇာဥဒ္ဓဘာတိဆိုဝိဇ္ဇာကိစ္စနဲ့မဟုတ်ရပါဘူး။အာရောဂဥဒ္ဒဘာတိဆိုတော့အလင်းသက်သက်ကိုရပါပြီဆိုတော့ပုဒ်တော်ကလည်းမကူပြော။ဒါကြဖြင့်ဒီကြားပါရရားဖြင့်မှောင်။ရှင်းရလား။ဒါဖြင့်ဒကာဓမ္မတို့ဒီချိန်ဒီကာလဒီဆရာသမားနဲ့ဒီလိုအကြောင်းကြီးဆက်နေပြီးဒီကာလဒီလိုခမည်းတော်ကကြိုးကြိုးစားစားနဲ့ဆိုလို့ရှိရင်အလင်းတော့ဖြင့်နေပြီလို့ဆိုလိုက်ပါ။သဘောကျ။သဘောကျ။ဟုတ်ကဲ့ဒီတော့မတွင်းနဲ့မတွေ့ရတော့တန်မြာကြီးနောက်ကလည်းမတွေ့နဲ့အခုဆရာနဲ့မတွေ့ခင်တော့ဟာလည်းမတွေ့နဲ့ဘာကောင်းပြီဆိုတာမပါသေးဘူးမမင်ပါလားပါပါဘာကောင်းပြီဆိုတာကိုဘာမှမပါသေးဘူးဆိုတာသိမိကြပါသိပါအဲဒါကြောင့်ဗျာဓမ္မတို့ဝိဇ္ဇာနဲ့ဘလောက်ကျယ်ကြုံးတော့မဲလို့ရှိရင်ဖြင့်မနုခန္ဓာလျှောက်သွားတဲ့နေရာကြီးနာပါရာကြီးပဲတော့မှတ်လိုက်ခန္ဓာလျှောက်သွားတဲ့ရုံးကြုံးလျှောက်ကျင်တဲ့ရှိချက်သဘောကျ။သုံးကြံကံကများလို့ဆိုတော့လည်းရှောက်တယ်လို့ရှိချက်ပါ။ဘာလို့လဲ။ဝိညာဉ်။ဒါပြမောင်းလဲကြောင့်လေ။အမှန်။ရင်းမိလား။အဲ့ဒါသုံးကြံကံကများရှောက်တယ်လို့ရှိချက်ကွာ။ဘုံစုံမုံရကြံပြီးဒီကရာကုသိုလ်ရှင်တင်းနဲ့ရှောက်ပြီးရှောက်တယ်လို့ရှိချက်အလင်းရောက်ကွာမောင်းလဲရှောက်တော့မှာ။အဲ့ဒါကြောင့်အများတို့ဘာလို့ရှင်လဲများလို့ရှင်လဲလို့လုံးဝနေစမ်းပါနဲ့တို့ရှင်လို့ရှိရင်အဝိဇ္ဇာဥရှိတဲ့တဏှာပဲတဏှာကြောင့်ရတဲ့ခန္ဓာကိုယ်တွေဖြင့်အဲလာမှာခရုတ်ကျင်းဒီအလုံးစုံဘေးအန္တရာယ်ကိုတွေပြီးပေါင်းဲသွားတဲ့ပုဂ္ဂိုလ်ဤပစ္စည်းကြီးမှာပါအသေးပစ္စည်းရလဲအဲသူတို့ကသာသာဝါကဖြစ်ရတဲ့ပစ္စည်းရောသူတို့ကကျွန်ဘုတ်ဖြစ်ရတဲ့ပစ္စည်းရောပေါင်းဲသွားတယ်တခါတည်းနဲ့အသေးလေးကနေပေါက်တိုက်တယ်ဆိုတိုက်ရဘူးလားတိုက်ပါမောင်းဲတော့သွားတိုက်သဘောကျ။အင်းမကောင်းတဲ့လူတွေလို့တော့မောင်းတဲ့လူမျိုးပေါ့။မောင်းတဲ့လူတွေရဲ့ကကြားလို့ရှိရင်ဖြင့်အဝိဇ္ဇာပိစီသင်္ကာရသင်္ကာရပိစီအပေဝိညာဏံဆိုတော့ဒီကဓမ္မတို့ကိုယ်နဲ့ပေါ်တိုက်ရည်ကြီးတွေကိုစောင့်ဘယ်လိုကြောက်လိုက်မတော်ဘူးလား။တကယ်ကိုယ်နဲ့တော့ပေါ်တိုက်ရည်ကံပါဘူးလား။ဘယ်နဲ့ကြောင့်ဟိုပိတ်ပြီးတော့ရောက်နေပါလိမ့်မယ်စဉ်းစားစား။မောင်းနေမှု။မောင်းအောင်ပါပဲကလေး။ပေါ်ပြန်တယ်ကွာနေလို့လို့ဒီဘက်ကကလည်းရောသုံးနေရသုံးနေပါအဲ့တော့30ဘုံဘုရားကဘာဖြစ်လို့ဘုရားကဘာကြွားလို့ဘုရားကနတ်မင်းကြီးဘုရားကဗြဟ္မာမင်းကြီးမောင်းနေအားမကျနိုင်တော့ပေါင်းနေသွားတိုက်တယ်တော်ကြော်ရည်ဗြဟ္မာကြီးကမကြည့်ဘူးကွာတိုက်ချင်တိုက်ဒီဆုံးမှာသေဇူဗြဟ္မာကြီးကဗြဟ္မာလည်းအဲပယ်လေးပါးကွာတိုက်ချင်တိုက်ဘာဖြစ်လို့တိုက်တာလဲကျမ်းမလားဒါပြန်အလင်းမရဘူးသူတို့ခမည်းတော်ကြီးကလည်းချင်းသုံးရကုံအိုဘဲနာဝဲဒီဘွဲတွေသူတည်းရကျွတ်တို့တက်ရကျွတ်တို့ဥတက်ရတယ်နေရာရှိတယ်ဆုံးနေမဆုံးနိုင်သဘောပါကြဒါဖြင့်အဝိဇ္ဇာတွေတရားဓမ္မတို့ဘလို့ပြအောင်သွားမိုးတယ်ဆိုတဲ့ဥစ္စာကိုပေါ်လာကြရောက်ရသိမကောင်းဘူးဒါဖြင့်ဘယ်ချိန်ကစပြီးအလင်းရမလို့နေတဲ့အခါကျတော့ကြောက်ကြပါပြီမဲ့ရမှာတရားဓမ္မဒုက္ခဆုံးတဲ့နိဗ္ဗာန်ကိုမြင်မှမှအလင်းစရာနောက်ဘယ်တော့မရကြဘူးလို့မှန်။မှန်ပါ။ပေါ်ကြ။ပေါ်ပါ။ဘာသာတော်ကမရသေးရဲ့ကိုယ်အရင်ဘယ်တော့မှမရသေးဆိုတာတော့သိကြလား။သိပါပါ။ဘုရားမောင်။မှန်ပါ။ဘုရားမင်းလားရော။ဒါဖြင့်ဒါရုံးမှမရလေလို့ရှိရင်သူတို့ဥပ္ပေရသွားနေမှာဒီကောင်မောသွားလို့ကဘုရားမောင်။မှန်ပါ။ဒီကောင်မြင်ဝဲလာကတော့မတော်ဘူးကြတာလည်းမဟုတ်လား။ဘယ်နဲ့ကြိုင်ကြီးဒီမဆိုးကြရတာပဲလေ။မောင်းနေသွားတာကိုငယ်တော့မှပါပဲ။ဟုတ်ပါဘူး။ဟုတ်ကဲ့။ဟိုနေအကျက်ကကြောက်နေတယ်ဆိုစားမရှိမှဘယ်ဆုံးမလဲ။သွားပါဘူး။မသွားလို့ဘူးလား။ဟိုနေရေခါရှိတယ်ဆိုရေခါနဲ့ဇနမဘာနဲ့လိုက်ကြိုက်ကြပဲ။ဘာဖြစ်လို့လဲ။ဟိုမောင်းနေသွားနေတာ။ဂျင်းပြီလား။ဒီမှာက30ကျင်ရတယ်ဆိုတာဒကာရမတို့အလကားကျင်နေတယ်လို့ကျင်ရတယ်။တိုက်တယ်ရတိုက်တာ။မောင်းနေသွားနေလို့။ကျင်းမလား။30ကျင်နေမှာဒါကြောင့်ပြုံခဲ့လာတော့ဆိုတာကိုစမဘယ်လိုတွေ့ဖြစ်နေသဘောကျဒီအသေးခံအကြီးကိုဖတ်နေတဲ့ကာလ30ကုံလည်ခဲ့ရတဲ့ဖြစ်တွေကသဘောကျဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတို့ဘယ်ရေအလင်းရမဖြစ်တော့မရပါဘူးဘယ်ရေ
သတ္တဝရိမယကြောင့်တရားကိုလည်းကျွတ်စက္ကုဥပ္ပါဒိတခါမှဖြစ်ခဲ့ပါမှန်ပါဖြစ်ခဲ့ဖြစ်ခဲ့ပါဗျာစက္ကုအလင်းမယအာလောကဆိုတဲ့အလင်းကိုမရပါဘူးဒါတော့မှမရလို့ရှင်ဖြစ်လို့ဘယ်လိုနေလို့ဘယ်လိုများသိခဲ့ပါရင်လဲဆိုတာကကိုယ့်အကိုစဉ်းစားရတယ်ပေါ်ပြီလားဘယ်လိုများပေါ်လာကြမောင်းနေမွေးမောင်းနေနေမောင်းနေသိရမလားရပါဒါပေါ်တော့မှပေါ်ရမယ်ဓမ္မတွေဒီဒီကားလုံးတွေ့ရင်တွေ့ပါတော့ကိုသုံးမောင်းနောက်တွေ့လိမ့်မယ်များမမျော်နိုင်နဲ့မျော်နိုင်တယ်လည်းရှိရမရှိပါဘူးတဲ့လူဘဝရာဘုရားကွာလူတရားအရှင်မြမဘုရားအရှင်သွားကြည့်လို့ဆိုတာတိုင်အရှိလို့ဟောထားတာဖြည့်ရလည်းမြင်မဟုတ်ဘူးသဘောကျလားအရှိလို့ဟောထားတာကိုသုံးမောင်းရသဘောပါကြတောင်းရေးကဒီကားလို့ဆိုလို့ရှိရင်ဩတို့ဒီဆရာနဲ့ဒီသမားနဲ့ဒီကအတွေ့အကြုံမှာလက်လို့ပြီးကြတာဒီနည်းမျိုးပဲနဲ့ဒီလိုမှအာမထိတ်လိုက်တော့ဘူးဆိုလို့ရှိရင်ဩသွားတော့သွားတော့ဆိုတာကိုညစ်ကြလာဘူးကိုယ်ဆုံးတော့သွားတယ်မသွားဘူးသွားတယ်ဘယ်တော့မှဘယ်လိုမျိုးရကြဒီတော့ဘယ်လိုနေကြပါ့မလဲအဲဒီတော့နောက်ကတော့မျိုးပြန်တော့အာမထိတ်ကြရမှာဘယ်တော့စက်ကုန်ဥပ္ပါဒိလို့ဘုရားကခမည်းတော်တို့ကျွတ်တို့ဆိုဟောဘူးလို့ဟုတ်ပါဘူး။အာလောကဥဒ္ဒဘာရီအာလောကလည်းဒီဥဒ္ဒဘာရီသူ့ရပြီပေါ်သွားပြီ။ဘုရားကဟောပြီလား။ဟုတ်ပါဘူး။အဲ့ဒီမဟုတ်အခေါ်အခံရသေး။ကိုယ်ကိုယ်တိုင်လို့နိဗ္ဗာန်လည်းကြီးမမြင်ရသေးဆိုရင်ဖြင့်ဒကာဓမ္မတွေဘယ်တော့မှလက်ကမောင်းခပ်ပြီးဒကာလာလက်ထုတ်ပြီးဒကာလာပြောမနေပါနဲ့အဲ့ဒါအယူပြောတာမှတ်လိုက်ပါ။သိရမလား။မောင်းတဲ့မှာပြောရတယ်ဆိုတော့ကိုယ်ဆုံးမှလက်ထုတ်ပြီးတဲ့ပြောတော့မောင်းတဲ့ကတားတယ်ပြောတယ်အာဒီပေါ်ရတဲ့တော်ရင်ဆုံးနေပြီမဆုံးဘူးလားဒီရင်ခင်ဗျားတရားပြီးတော့မြောက်နေကြတာဘာပါလဲမသိဘူးမောင်တဲ့တရားကလည်းဘုရားတရားကကနဲ့ဒီလေးပဲပဲပြန်ရတယ်ဆိုတာသဘောပါလားဒီခါပြင်ဖို့ဆင်ဖို့ကိုအာရုံစိုက်သွင်းနေတယ်ဆိုတာကဥမှုတို့ရိပ်နေလားဘုရားနေရောရိပ်နေရင်ဟုတ်လားဘာမှမလုပ်နေတာဒီခါတော့အလင်းရလိုပဲလုပ်နေတော့ရမလားအလဲရလို့ရရေးကလည်းကိုသုံးမောင်အလဲပေါ်ပါအဝိဇ္ဇာကလည်း၅မျိုးတောင်ရှိတယ်ဆိုတော့ဩအပေါင်းက၅မျိုးတောင်ရှိတာလင်းကဒကာဓမ္မတွေလင်းရကိုလွယ်မမလွယ်ပဲဒါဖြေတော့မရတော့မှာပဲဆိုတဲ့အိဗယ်လို့ရှင်းမှာသဘောပါအာဒါပြန်အပေါင်းပဲဆက်တယ်ဘာအမောင်ကားတော့ရှင်းနေလို့ရှင်းဖြင့်ဒကာဓမ္မတို့အလဲရင်ကိုဥဒ္ဓါရဥစ္စာဒီကားလို့ဆိုလို့ရှိရင်ငါးခုကြောင့်ဥဒ္ဓါရဆိုလို့ရှိရင်ဖြင့်အာရုံလေးခုကတော့လမ်းနေတဲ့ပေါ်လာတယ်လို့ဥလေးကလမ်းလိုက်တယ်လို့လမ်းလို့မရဘူးရပါ့မရဘူးဒီကားဓမ္မတို့ကသူ့ဟာဆရာသမားကြီးကနေယူပြီးတခုချင်းလမ်းတော့ယူပါရမှန်းတော့သဘောကျခိုင်းတာဖြင့်ဒီကားဓမ္မတို့ကြပါရမယ်တဲ့အလင်းလေးကိုအပေါင်းငါးချက်ဥပ်နေတယ်အပေါင်းငါးချက်အမောင်ငါးခင်းကအုပ်နေရခြင်းဖြင့်အလင်းငါးချက်ဘယ်တော့မှပြူလို့မထွက်ဘူး။သဘောကျ?ကျပါဘူး။အမောင်ငါးချက်အုပ်လို့ခြင်းဖြင့်အလင်းငါးချက်ပြူမထွက်နိုင်ပါဘူး။သဘောပါ?ပါ။အမောင်ငါးချက်ကအုပ်ရင်ပြူကိုမထွက်နိုင်။သဘောပါလား?ပါ။အေးဒါကြောင့်ဘုရားဓမ္မတို့သေချာပုံနဲ့ပဲကြရပါရမယ်ခင်ဗျားတို့။ဒါအလုံးစင်နဲ့ဖွင့်ရလိမ့်မယ်။ဘုရားမောင်အလုတ်စင်နဲ့နော်အလုတ်စင်နဲ့ဖွင့်ရလိမ့်မယ်တဲ့ဟောဒီငါးခုကမောင်ငါးချက်လို့မှတ်လိုက်ပါနော်ဒီမောင်ငါးချက်ကသူ့အနေသူသူ့နဲ့သူဥက္ခရတယ်ဆိုတဲ့အိဗယ်ကိုရှင်းပါဦးဒီဘက်ကလည်းငါးချက်မှတ်လိုက်ပါဘုရားဓမ္မတို့ဒီဘက်ကအရှိတကလည်းတောင်ကြီးကလည်းမြင့်ပြန်ဒီကရကိုယ်ကလည်းဆိုင်ခဲနေပြန်ဆိုတော့တော်တော်နေဖွက်လို့ကကိုယ်စီရမှာမဟုတ်ပါဘူးလို့ဆိုတာရောက်ပါတယ်ဘယ်တော့ပြန်ကဓမ္မတော့အပေါင်းကဘာနဲ့ချက်တယ်အလင်းကရောအဲ့တော့ကြောင်းအမောင်ငါးပြန်အလင်းငါးချက်ဆိုတော့ဥစ္စာတရားဓမ္မတွေရှင်းပြရမလို့ဒါအဝိဇ္ဇာကြီးဒီဘက်ကအာဝိဇ္ဇာဆိုတာတစ်မျိုးတည်းသောအောင်းတွေတရားဓမ္မတွေဘယ်နှမျိုးပါလဲပေါ်ကြအာသိသာရကဖြင့်ဒကာဓမ္မတို့ဝိဇ္ဇာတမျိုးတွေပဲသိဒီကာလထားနော်။ဒါရင်ဒါဖြင့်ဒကာဓမ္မတို့ဟောရည်
သင်္နာမဝိဇ္ဇာကသင်္နာမအဝိဇ္ဇာနှစ်နာမဝိဇ္ဇာနဲ့ဝိဇ္ဇာ၅မျိုးရှိနေတာသင်္နာမဝိဇ္ဇာကဘယ်ဆုံးမေးချက်ချက်ကောင်းတယ်သင်္နာမဝိဇ္ဇာကကံကံအကျိုးကိုယုံကြည်တဲ့ညာလေးရနိဗ္ဗာန်မရောက်တဲ့ဘေးပါနိဗ္ဗာန်မရောက်ကံကံအကျိုးပြည့်ရညာလေးပေါ့ဗျာကမ္မလောကညာလေးရှင်းကြရလားကာယမသရကညာသရကဒကာကမတို့ဘယ်နိဗ္ဗာန်မရောက်သေးပါဘူးရောက်ပါဘူးမရောက်သေးပါဘူးတဲ့သူနိုင်ရည်ပြီးကောင်ဘယ်သိစာသိကောင်မဟုတ်ဘူးဘယ်ကလည်းရောက်ပါလဲရောက်နိုင်မှာမဟုတ်ဘူးဒီကောင်ကြောင့်ဆိုရင်တော့အဝေးကြီးပါဗျာကျော်တာနဲ့တက်လိုက်ရပြောကြပါဆိုတော့အဲ့ဒီကာမသရကညာလေးရောက်မှဒီတိရစ္ဆာန်တွေမတော်မောင်နေရှိပါတယ်တခြားဘုရားတာတွေမှာရှိပါဘူးဒါကဓမ္မတော့စဉ်းစားကြည့်ပါရှိပါလားရှိပါဘူးဒိဋ္ဌာဟူသေးမှာရှိပါဘူးဒိဋ္ဌာဟူသေးမှာရှိပါဘူးဩဒါဖြင့်ဒီဘက်ကဓမ္မတော့အလင်းလာကျဲဆိုပါပထမအချက်တောင်မှဒကာဓမ္မတို့မပွင့်လာဘူးဘယ်ဆုံးမှာပွင့်သေးရဲ့ပွင့်ပါဘူးကဲဒီမှာကြီးကခံနေတယ်ယူတဲ့ယူမျိုးတွေယူကြမယ်သူဖြစ်ခြင်းလို့ဖြစ်တယ်လို့ယူခြင်းနဲ့ယူရဲ့ယူဝယူမယ်ဆိုလို့ချင်းဖြင့်တန်ခိုင်ကျိုးသိတဲ့ညာလေးတော့ဘုဆောင်းပါဘေးအဝိဇ္ဇာကဖုံးထားလိုက်တာတချို့ပုဂ္ဂိုလ်တွေသရိစ္ဆာန်တွေအာရုံတော်ရေရေနေတွေကုန်းနေတွေဘုဆောင်းမောင်အဲ့ဒါသူတန်ခိုင်ကျိုးတော့သိတဲ့ညာတော့ရှိသေးလားရှိပါဘူးဘုရုဘုရုဘုရားတိဏ္ဏဘကရဂါရမတို့တိတိချင်းဘုရားတိတိတိချင်းဘုရားတဲ့အတွက်ဂါရမတို့တဲ့ကျွတ်တဲ့ခမည်းတော်မှာသလိဋ္ဌံဖြစ်ရတဲ့ဘုရားကောင်းတာရည်တတ်နိုင်ကြတယ်တတ်နိုင်ပါဘူးဘယ်နဲ့ကြောင့်ဖြစ်ပါလဲတိဏ္ဏဘဝိဇ္ဇာကိုမတော်နာနိုင်တာနဲ့ကံကံကိုယုံကြည်တဲ့ဉာဏ်လေးတော့မပါရဘူးလေအပေလဲနေရတယ်ဆိုတာလေသင်္နာမဝိဇ္ဇာဆိုင်ရတိမသိဘူးမှာရှင်းရပါရေထဲမှာနေတဲ့ငါတို့ပရဝါရီမိစ္ဆာရိတိစီဒကာဓမ္မတို့ဒီလိုလိုနတ်ရင်နတ်မိစ္ဆာရိတိဓမ္မမိစ္ဆာရိတိစီအကုန်ရှိဓမ္မမိစ္ဆာရိတိရှိတာဘာသာဓမ္မတို့ကဘုံမိစ္ဆာရိတိရှိနေတာတပည့်ကြဓမ္မဖြစ်တယ်ဒိဋ္ဌိကလည်းသွားနေလိုက်ပါနဲ့ဘုရားမောယူလို့တော့ပါပါဒါကြတဲ့အဲဒီလိုသတ္တဝါတွေဗရာဓမ္မတွေအကုန်ဖုံးထားလိုက်တာသင်္နာမဝိဇ္ဇာပဲ။သိမလား။သင်္နာမဝိဇ္ဇာကကံကံကျုပ်အညော့လေးမခွဲရဘူး။ကိုစောင်းအောင်။ဟုတ်တာလေ။သဘောကျ။ဟုတ်ပါဘူး။ဒါကသဘောကျ။ဟုတ်ပါဘူး။ဒါကဘုရားကကံကံကျုပ်ကိုယုံကြည်တဲ့ဉာဏ်လေးဗုဒ္ဓဘာသာဒီသင်္နေမှာရှိတယ်ပဲသားပါဘူး။ဟုတ်ပါဘူး။အဝိဇ္ဇာတစ်ချက်ကကြွားရဲမောင်မင်းရပါပါဘယ်ကြံလဲသိကျပါဘူးသိကျကြံတော့ဘယ်ကလာကိုဆုံးမရဝိဇ္ဇာဥဒ္ဓဘာတိဖြစ်တယ်သိကျပါဘူးရှင်းမလားရှင်းပါဘူးဒါနဲ့ဝေခံလိုက်ကြမှာဩကမ္မသေတဉာဏ်လေးပေါ့ဝိဇ္ဇာကအုပ်နေတော့သူတခုတည်းနဲ့ဖြင့်မဉ္ဉံပုံဉ္ဉံပေါ်ဖို့ရဝေတာလေးရဲ့ဆိုတဲ့အကြောင်းကိုဘုံလေးကတခါလာပြပါပါပြဘူးလားပြသဘောကျရပါဒါပြန်ဓမ္မတို့တမနာမဆိုးရဘူးလားဒါပြန်ဟောဒီကမ္မတေတဲ့ဉာဏ်ပေါ်မှာသိနာမဝိဇ္ဇာကဖုံးရှင်းလားအဲသူတို့ဒီအခုလူ့ဘဝလေးရောက်လာတာကိုစမောင်းဘယ်နဲ့ကြောင့်ရောက်လာပါလဲကမ္မတေတဲ့ဉာဏ်ကြီးရှင်းလားအဲ့အဝိဇ္ဇာတစ်ဖက်ပွာတယ်လို့အာရုံပြန်လာတဲ့ဓမ္မတွေမှိုက်စမ်းဖြစ်ပြန်ကြံတဲ့နေ့3 4 5ဆိုတဲ့အဝိဇ္ဇာပဲနဲ့မကြဘူးလားကြားပါဘူးဒါကြောင့်ဓမ္မတို့အလဲရနဲ့အဝိဇ္ဇာပြန်တယ်ဘယ်နဲ့ဆိုပါအလဲရနဲ့အဝိဇ္ဇာပြန်နေတယ်ဆိုတာပေါ်ပါလားကမ္မတရကဉာဏ်လေးဖုံးထားတယ်အလေးပဲချစ်တို့ပွင့်လာလေးရှိသေးတယ်လေးကကအဝိဇ္ဇာလေးကကဟုတ်တယ်ပါဘုရားဆိုတာသိကြပါလားဟောဒါကြောင့်ရှင်သာရိပုတ္တရာဟောချတယ်လောကကံဟောသောဥစ္စာအန္တဘူသောလောကကံဟောသောလောကကြီးများသောဤကားလို့ဆိုရင်ဥစ္စာအန္တဘူသောဥပ္ပံကတော်ဥစ္စာများဘူးကအုပ်၍သေချာနေ၏ဒီချပရိဒမမဟောတော်သည်ဘာမှဆိုပါမဆိုရောပြမဂ္ဂရာဓမ္မတွေသဘောကျတယ်ကောင်းပြီဒါဖြင့်တို့အခုဒ
ူကြကမ်းကြပေးကြကမ်းကြတယ်ဒကာရမတို့ကောင်းတာလည်းကောင်းလို့ပြောတယ်သင်ကြလို့ကွာကြောက်ကြတယ်လည်းလောက်တဲ့ခါကျတော့ဘာကောင်းတာလည်းကောင်းလို့ပြောတယ်ကြာမင်းသားနိုင်ရှင်ရှင်ရှင်မတော့နဲ့ဟိကိုစောင်းအောင်လို့ပြောကြတာပါဘာပြောရဘူးလားတပင်ညာလေးကိုပြောလိုက်တာပါလေအဲ့ဒီကောင်ကတော့ညာလေးပြောလိုက်ကြဟောလူရှင်လက်တဲ့ပုဂ္ဂိုလ်ကဒါလည်းကျုပ်ကျွန်းနဲ့ကျုံပဲလေကြောက်လို့ပါလေရတဲ့ခါတော့ကြက်ကြံနာတော့လုံးလိုက်မှာပဲမတော့လို့ဘူးရာဆိုပြီးလုံးလိုက်တော့ဝိဇ္ဇာဥပ္ပံလေးတသက်တော့မောင်းနေမနဲ့ကျက်ပါဘာပါလဲကွာသွားရင်မညာပေါ်ကလားမညာပေါ်ကဘာကြောက်ရှင်းဒါကဓမ္မလေဒါပဲနုံးမညာရဖို့ကိုအကြောင်းတိုက်ဆိုင်ကလားဘယ်တော့မှမပေါ်ကလားဗျာနောက်ကဓမ္မလေးဒီချက်ရှင်းရလားကျက်လည်းနာကြတော့သူ့လုံနဲ့သူ့သွားရမှာမှန်တယ်မှန်ပါကျက်လည်းနာကြမှာသူ့လုံနဲ့သူ့သွားမှာဒီလိုမှသူ့ရမယ်သူလမ်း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 ပြီးကြတာဖွန့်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 မသွားလို့ရှင်ဘုရားမညာကိုဘယ်နည်းမှမပေးဘူးမှန်ပါနောက်ဆုံးနဲ့ငါးနာမှကြမှာမညာဘူးမှန်ပါဝိညာဥဒ္ဒရာဘာလို့ဆိုတော့ငါးနာမှကြမှာဒီကကသူ့ငါးနာမှကြမှာဒါရင်သစ္စာဖုံးတဲ့ဝိညာရဲ့လာဟောသူ့ရကတောင်းတဖုံးတဲ့ဝိညာကိုဆင်းရတယ်သဘောကြရတာဘယ်တော့ဖုံးတာလဲတာအဲကံကံကျိုးတာမယုံကြည်နိုင်တဲ့ညာလေးမယုံကြည်နိုင်တဲ့သဘောလေးဖြစ်အောင်ဖုံးတာလို့အာကံကံကျိုးတော့ဖြင့်တခါလဲကျုပ်စီကားလို့ဖြင့်ဒီညာနဲ့ရှိပါလေတော့တာလဲကောင်းမှုပြည့်တဲ့အသိညာနဲ့ရှိပါလေဆိုတာလေးကနည်းနည်းလေးပွက်သွားတာဘုရားတစ်ခါတည်းပွက်သွားတယ်ဘယ်တော့ပြန်လဲဘယ်တော့လဲခင်ဗျားတို့ဘုရားဥဒ္ဒဘာရီဆိုတာဟောငါးကြမှာတော့ဝိဇ္ဇာဥဒ္ဒဘာရိကမာကြပါဆိုတော့အတုံးဝေးပြီရှင်းမလားဘယ်နဲ့ဆိုကြပါငါနဲ့ပြင်းနေဆိုတာကိုတော့မအတုံးဝေးပါလေငါနဲ့ပြင်းနေဆိုလေမသုံးချောင်းနေရတယ်မဆိုနိုင်ဘူးလားအေးဒကာဓမ္မတို့တို့ခင်ဗျားတို့ဒီလိုစစ်စစ်ကိုပြောလာတော့မှဩတို့အကုသရာတွေအချင်းမောင်ကြီးမလို့သိပါဘူးဘယ်နဲ့လဲဒကာဓမ္မတို့ကျေရတယ်အမှုကြံပေးကြတာပဲတရင်ဒီကလည်းစောက်ကြည့်ကြတာပဲအသေးလို့ဖြင့်မစိုးရင်ရပါဘူးအိုးမစိုးရင်လည်းမစိုးရပါဘူးဥတိုက်ခင်လည်းဒီတိုက်ရမယ်မှန်ပါနတ်ပြည်ကောဥတိုက်တော့နတ်ဒုက္ခသစ္စာနဲ့တိုက်ပါဘူးမှန်ပါဇမားပြည်ကောဥတိုက်တော့ကိုစောင်းမောင်ဟင်မှန်ပါဇမားဒုက္ခသစ္စာနဲ့ဒါတိဘောသွားနေတာရှိသေးတာပဲမှန်ပါဒကာဓမ္မတို့ရင်းမိကြဒီတော့ကွာနေတယ်ငါတို့ပါလေဒီတော့နေသေးတယ်ဆိုတော့ကိုပေါ်ကောင်းရင်းမိလားဒါဖြင့်ကိုချန်ကရေ30ပုံမှာဖြင့်ငါမောကမလွတ်ရဘူးဆိုတာပေါ်သေးဘူးဒါဖြင့်ဒီနေ့ဒကာဓမ္မတို့အဖုံးငါရဲ့ငါနဲ့ချက်ပွင့်သွားပါအဲ့ဒါဒကာဓမ္မတို့ပွင့်လိုက်ချက်ရရတယ်အော်တော်တော်ဖြင့်ကျေးဇူးများဖို့လို့မယူနေဦးမယူနေဦးဘာလို့မယူနေရဲဆိုရင်ဖြစ်ဖြစ်အဝိဇ္ဇာလျောက်ကဒကာဓမ္မတို့လောဘမလို့သိနေမှန်ပါလို့ပါလားဒါပြန်ပေါ်မဲမှုလို့ရှိရင်မှန်ပါနေတော့ရောမှန်ပါနေတော့ရောမှန်ပါအဲ့ဒါနဲ့ဒကာဓမ္မတို့ဒီဝိဇ္ဇာနာချက်ကိုခင်ဗျားကလောအောင်လည်းပြင်တယ်ခင်ဗျားတို့ကလည်းလွတ်တဲ့ဤကိုပေးတဲ့ဤလို့လို့ဘောနမောရှင်ကိုသက်ကဒီတစ်ခါကျင်းနေတော့ခင်ဗျားသိပြီလို့ဆိုတဲ့ဆရာလောဘကြီးကတော့ဘုန်းနေတော့လူရပိတာရူပိယရေကံရပိဆိုတော့ကမ္မတေကညာမှုဧကနဲ့အာမကိုဘူးလားအကိုပါပါအဲ့ဒီအာကိုရင်ကလည်းသူတစ်ချက်သာပြန်သွားတယ်ဒါပြန်အုပ်သွားတာကဘယ်နှချက်ရှိလဲ၄ချက်ကံရှိနေတော့ဒကာဓမ္မတို့ဒီနေ့လေးတော့လေတက်တော့ဒီကားလို့ခင်ဖြင့်အလင်းကြီးရပြီလို့လည်းဆိုလို့ရပါဘူးအဲနောက်ပိုင်းမှာဒီပိုင်းဆိုတော့လူတိုင်းပဲလူတိုင်းမောင်နဲ့ပြန့်သွားတာလေးနဲ့ဆိုတော့ကိုယ်ဆုံးမဖြစ်တော့ဘူးလားဖြစ်တော့ပါမဖြစ်တော့ဒီလူကောင်မောင်နဲ့ကြောက်အောင်ပါပဲမှန်ပါမောင်နဲ့မလို့ပါပဲမှန်ပါမောင်နဲ့လှုပ်ရှားအောင်ပါပဲမောင်နဲ့လည်းကြည့်အောင်ပါပဲဆိုတော့မဆိုလိုက်ဒါကြောင့်ဘုရားရဟန်းတို့တမ္မတကတဉာဏ်တော့ဟာဝိဇ္ဇာဥဒ္ဒဘာတိမဖြစ်သေးတဲ့အတွက်တင်းတိမ်မနေပါနဲ့လေတတိပြလိုက်ပါပြန်မလားဒါရင်နေဒီကနားပါအောင်Amen. Amen.